ဟာကျွန်တော်တို့အဲညဝေသောလက်များပြင်မနာပရိဒအသင်ရနေပြီးတော့ဒီပြင်မနာမြို့မင်္ဂလာရှမ်းကမ်းမှာရှိတဲ့ဗိုလ်ချုပ်ကျေးဇူးရှိမှာဗိုလ်ချုပ်ရဲ့နှစ်တရာလေးနှစ်ပြည့်မွေးနေ့အတွက်ကျွန်တော်တို့ပဲပြုံနံပြဒီဒါအများပြည်သူဒါကျွန်တော်တို့လှူဒန်းနေရဖြစ်ပါတယ်အခြားရေတထောင်လှူဒန်းမှာဖြစ်ပါတယ်ဗျအခုကျွန်တော်တို့ဒီပဲပြုံနံပြကြွေးရတဲ့ရည်ရွယ်ချက်ကဗိုလ်ချုပ်အောင်ဆန်းဒီလိုနေ့ဒီမှာဒါဗိုလ်ချုပ်အောင်ဆန်းဗမာပြည်ရဲ့နော်အာဇာနီခေါင်းဆောင်ဗိုလ်ချုပ်အောင်ဆန်းဒီနေ့မွေးွားတဲ့နေ့အဲ့တော့ကျွန်တော်တို့ဒီပဲပြုံနံများတွေစားပြီးတော့အဲဗိုလ်ချုပ်အဲသူမဆုံးမခင်မှာစားကျင်သွားတဲ့ပဲပြုံနံများကိုကျွန်တော်စားပြီးတော့ပြည်သူလူထုတွေရဲ့ညီမတဲ့မှာဗိုလ်ချုပ်ဆန်းချစ်တဲ့စိတ်နော်ဗိုလ်ချုပ်ထားခဲ့တဲ့စိတ်ဓာတ်နော်ဗိုလ်ချုပ်ဆန်းမှာရှိနေတဲ့ဝိညာဉ်တွေကျွန်တော်တို့ခန္ဓာကိုယ်ထဲမှာစီးဝင်ပြီးတော့ကျွန်တော်တို့ဒါဗိုလ်ချုပ်ဖြစ်စေခြင်းနဲ့တိုင်းပြည်တစ်ခုထူထောင်ဖို့ကျွန်တော်တို့စိတ်ခွန်အားတွေပေးခြင်းတဲ့သဘောနဲ့ကျွန်တော်လှုပ်တာဖြစ်ပါတယ်ဟုတ်ကဲ့ဒီကိုတော့တက်လာမယ်ဒီလိုပါတယ်ဟောမလို့ဒီလိုကိုတက်ပြီးတိုက်တွန်းနေတာဟုတ်ကဲ့ပါကျွန်တော်တို့ကဒီဗိုလ်ချုပ်ကျေးရုပ်တွေဒါနိုင်ငံအနှံ့မှာတည်နေတာလဲကျွန်တော်တို့တွေ့ပါတယ်အဲ့ဒီအတွက်လဲဒါအတိုင်းအတာတခုကျွန်တော်တို့ကြိုးစားပါတယ်ဒါပေမဲ့ကျွန်တော်တို့ဒီရုပ်ထုကိုကိုးကွယ်ရမယ်နော်ရုပ်ထုတည်ယုံနဲ့ကျွန်တော်တို့ဗိုလ်ချုပ်အောင်ဆန်းရဲ့စိတ်ဓာတ်တွေကျွန်တော်တို့ရင်ထဲမှာကဲအောင်သွားတာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ရုပ်ထုရှိမရှိဗိုလ်ချုပ်အောင်ဆန်းကျေးရုပ်ရှိရှိမရှိရှိကျွန်တော်တို့ဗိုလ်ချုပ်ထားခဲ့တဲ့စိတ်ဓာတ်တွေဗိုလ်ချုပ်အောင်ဆန်းကမနော်အောင်ဆန်းစိတ်ဓာတ်ဆိုတဲ့ဟာကိုကျွန်တော်တို့မွေးမြူသွားမှာပြတ်ပါတယ်လူငယ်တွေကအဲ့တော့ကျွန်တော်တို့ဒီနိုင်ငံသားလူငယ်တွေအနေနဲ့နော်ဗိုလ်ချုပ်အောင်ဆန်းရဲ့နော်ဟိုသူရဲ့နော်အောင်ဆန်းစိတ်ဓာတ်နဲ့အတူကျွန်တော်တို့ဖွင့်ပြအောင်လူတွေအကုန်လုံးဒါကြင့်ကြံမှာဖြစ်ပါတယ်ရုပ်တုဒီရုပ်ဝါရပိုင်းဆိုင်ရာကတပိုင်းမှာကျွန်တော်စိတ်ပိုင်းဆိုင်ရာဗိုလ်ချုပ်နဲ့အတူနော်ဗိုလ်ချုပ်ထားခဲ့တဲ့ဂရီကိုဟုတ်တွေကျွန်တော်တို့ဗိုလ်ချုပ်ထားခဲ့တဲ့ဂရီကိုဟုတ်တွေနော်ပြည်နယ်နဲ့နော်ကျွန်တော်တောင်တန်းကိစ္စတွေတောင်တန်းမှာဗိုလ်ချုပ်ထားခဲ့တဲ့ဂရီကိုဟုတ်တွေကိုနော်ကြားထဲမှာမကြေပြွန်ခဲ့တဲ့ဟာတွေကျွန်တော်တို့လူငယ်တွေကဆက်လက်ပြီးတော့မှနော်တိုင်းသားစီးလုံးညီညွတ်ရေးဘက်ကိုသွားတဲ့အနေနဲ့ကျွန်တော်တို့သွားမှာဖြစ်ပါတယ်ဗိုလ်ချုပ်ဆန်းဒီဒါတနင်္ဂနွေလောက်ရမျိုးသားခေါင်းဆောင်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတော့ဒါဘလို့ပဲဖြစ်ဖြစ်ဘိုးကျောင်းဆန်းရုပ်တုရှိတာမရှိတာတဲ့ဆိုင်ကျွန်တော်တို့ဘိုးချိုးစိတ်ကကျွန်တော်လူတိုင်းမှာရှိနေဖို့လိုပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျ